UAB with you on your journey of life. တောင်ကြီးမြို့ကအိမ်တော်တင်းရှုတော်တွင်မှစီကတ်မဲ့အမိုက်စွန့်ပစ်နေတာတွေကိုအသိပညာပေးတဲ့ကမ်ပိန်းတစ်ခုကိုဇွန်လ12ရက်နေ့ညနေပိုင်းကလှုပ်ဆောင်ခဲ့ပါတယ်။တောင်ကြီးမြို့အခြေစိုက်တဘောပဝင်ရှင်ထိန်းသိမ်းအဖွဲ့ဖြစ်တဲ့ရှင်တန်ရကဘာမြို့အစိမ်းရံကွန်ရက်အဖွဲ့ကနေဦးဆောင်ပြီးတော့ဒီကမ်ပိန်းကိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။အခုလိုလှုပ်ဆောင်ရတာဟာစီကတ်မဲ့အမိုက်ပစ်မှုတွေကိုညှော်နယ်လာဖို့အတွက်ရည်ရွယ်ပြီးလှုပ်ဆောင်တာဖြစ်တယ်လို့ရှင်တန်ရကဘာမြို့အစိမ်းရံကွန်ရက်အဖွဲ့ဥက္ကဋ္ဌဒေါ်ချယ်ရီကျော်ကပြောပါတယ်။အန်ဒီရိုလုံးမဲ့ကမ်ပိန်းကအမိုက်ကမ်ပိန်းပေါ့နော်အန်ဒီရိုအဖွဲ့ကတော့အမြဲတမ်းဒီပန်းချံကြီးမှာမနဲ့တိုင်းတင်းငွေနေနေဆိုအမိုက်လာကောက်နေပါတယ်ဒါပေမဲ့ကောက်တာကိုလူအမနဲ့အစော်ကြီးလာကောက်တဲ့အတွက်လူတွေကလည်းမမြင်ဘူးလာတဲ့လူတွေကမနဲ့ဆိုရင်အမိုက်တွေပြောင်းရှင်းနေတယ်ဘယ်သူလောက်သွားမှလည်းမသိဘူးပေါ့နော်ဟိုဘယ်သူကောက်သွားမှလည်းမသိဘူးဒီတာဝန်ကငါတို့မှတာဝန်ရှိပါတယ်လားငါတို့ဒီလိုအမိုက်လေးချလိုက်တဲ့ဟာဟိုသူများတွေလာရှင်းပြပါလားဆိုတဲ့အသည့်လေးကိုဟိုရစီခြင်းနဲ့အန်ဒီရိုကအဲ့တော့အန်ဒီရိုကညနေကိုပြောင်းလိုက်တယ်အဖွဲ့တွေအားလုံးစုလိုက်တယ်အန်ဒီရို network တွေရဲ့ပြီးတော့ကျန်တဲ့တခြားပါဝင်ခြင်းတဲ့လူတွေအကုန်လုံးစုလိုက်တယ်ပြီးတော့အန်ဒီကဘာတစ်ခုစီစဉ်လိုက်လဲဆိုတော့ဒီပန်းချံမှာလာပြီးအပန်းဖြေတဲ့လူတွေဘသူတွေပဲလာလာသူတို့တွေရောအန်ဒီကသူတို့ကိုဒီအမိုက်နဲ့ပတ်သက်ပြီးတော့ဒီပန်းချံမှာချခဲ့ရှိနေတဲ့အမိုက်ကိုမချရင်တော့မှရှိနေတဲ့အမိုက်မှာကိုမှတာဝန်ရှိပါလားကိုကောက်ပြီးတော့ပြစ်ပေးရင်နောက်တစ်ဆင့်တစ်ဆင့်နဲ့ဒီပန်းချံကြီးကအမိုက်မရှိတော့ဘဲနဲ့ตายရသွားမယ်ဆိုတဲ့အသည့်လေးကိုဝင်စေခြင်းနဲ့ဒါပြင်အိမ်တော်တင်းရှုတော်တွေကိုလာရောက်အပန်းဖြေနားယူနေကြတဲ့သူတွေကိုလည်းအမိုက်ကိုစွန့်ပစ်တာနဲ့ပတ်သက်ပြီးလုံဆောင်အသိပေးတာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ဒီကမ်ပိန်းကိုရှင်တန်ရကဘာမြို့အစိမ်းရံကွန်ရက်အဖွဲ့ကဦးဆောင်ခဲ့တာဖြစ်ပြီးတော့တောင်ကြီးတက္ကသိုလ်နဲ့စစ်တက္ကသိုလ်ကဆရာမတွေကျောင်းသူတွေနဲ့ပရဟိတအဖွဲ့တွေအပါအဝင်လူဝင်အား100ကျော်ပူးပေါင်းဆောင်ခဲ့ကြတာဖြစ်ပါတယ်